อ่ะคุณนี่ดีปะไดดีกรีก็เลยเยฎับบ่ฮ้องนี่บ่าล่ะอ่ะดาเล่ๆเล่ๆบ่าวๆชิ้นเป็ดบ่าวคุณนี่ตินดีก็นี่จ้องตาจ้องทุกคนเนี่ย1996อ่ะถ้าเราเราก็ตรุเนี่ยซอบ่าวพี่จ้ะซอบ่าวพี่สรุปว่าคือดิ1996คุณนี่มาเราปะตินตักกลูเยป่องเยกะลีทุกคู่บ่าวครับป่องเยกะลีทุกคู่อ่ะเราบ่าบ่าตุยอ่ะมั้ยแล้วตัวอ่ะถ้าเราติดเลยเปียดิกามานี่ก็ซุซุมั้ยอ่ะเราเนี่ยยินดีเลยดิอะกูเรากูส่วนเนี่ย तू หา50นิบาวินจินหมดเปียประเด็นตักกรูเนี่ยยินเว้ยกูกูหล่นเล่นได้ดูเว้ยเปลี่ยนพี่ขันซ้ํามีเลยจ้ะเอ้ลิประเด็นยินเว้ยกูตักกรูเนี่ยยินเว้ยขันซ้ํามีတော့จังดิโลเว้ยမျိုးแท้มาลั่นช่องนี่เนี่ยฮอตะพี่ชวยไซเนี่ย1990อาสาอุตคูจังตั๋วตุยอ่ะชื่อย่องนี่တော့ดอจีอ๋องกูส่วนเนาะอัตชิเสจออภาวอ๋อบ่1990လောက်ကသူမကြီးစိတ်နေစိတ်ထား1990လောက်ကဇာနီထွေးရဲ့ဝစားစီရင်မှုကျွန်တော်လူအဖွဲ့စည်းရဲ့စိတ်နေ1990ကိုပြန်သွားလိုက်တဲ့အချိန်မှာလဲစိတ်ချမ်းသာခြင်းတစ်ခုဓာတ်ပုံဟောင်းကနေပြလိုက်တယ်ကျွန်တော်ပြောပါတယ်ဗျာဒါတော့1996ပသိန်းဒီဂီကောလိပ်ကျောင်းသူလေးတွေပဲဗျာဒါမှဒီသူတို့ကကျွန်တော်သိသလားဆိုတော့မသိဘူးဒါမှကျွန်တော်ပသိန်းစီရင်စုတွေကပသိန်းလူအဖွဲ့စည်းတွေကပဲတို့တော့သူတို့ရဲ့ဝစားစီရင်မှုနဲ့သူတို့ရဲ့ရင်ကျင်းမှုဒလိဇေယျကလေးတွေကတော့ဒီဘက်ခေအယွေလေးတွေကိုကျွန်တော်တိုင်းထွာပြီးတော့ကျွန်တော်နားလေခန်းစားလို့ရတယ်ဗျ။အေးအဲ့လိုပဲဒါကတော့ပသိမ်မှုရှင်ပြူနာကရေကြီးဦးရက်ွက်ွက်တစ်ရေကြီးဦးွက်တစ်ကကျွန်တော်မျိုးစင်းကိုလှဲ့လာတော့ဘွားပေါ့ရှင်လောင်းလက်ရှင်လောင်းလက်ပွဲကလေးပေါ့ဗျာသူတို့တားရှင်ပြူပွဲလေးကိုကျွန်တော်သွားတွေ့ရတော့ထီးလေးလဲစားကားဝင်လာတယ်ဒါခက်ရဲ့အွေလိုပဲကျွန်တော်ခံစားမိပြီးတော့ဒါကတော့မဖြစ်မိပြောင်းလဲသွားတယ်အပြောင်းလဲတစ်ခုပဲလေဆိုပြီးကျွန်တော်နားလေခဲ့ရတယ်ပေါ့ဗျာ